မြန်မာ National League MNL Grand Rail ရဲ့2010ဘောလုံးပြိုင်ပွဲပွဲစဉ်အမှတ်2အဖြစ်ဇွဲကပင် United FC အသင်းနဲ့မကွေး FC အသင်းတို့ရှင်ပြိုင်ကစားခဲ့ကြတာဖြစ်ပါတယ်ကုသိုလ်ပြမပိုင်း45မိနစ်စတင်ရှင်ပြိုင်ကစားပြီးဖြစ်ပါတယ်ခင်ဗျမကွေး FC အသင်းကစတင်အပြီးလို့ပြောကုသိုလ်ဟုတ်တင်ပေးလိုက်ပြီဒီကိုဆောင်းရှိကြတယ်လိုက်တယ်ခင်ဗျာဟုတ်တင်လိုက်ပြီကိုရှိကလည်းကြတယ်အဲဘောလုံးအကွေ FC လိုက်လက်ထွက်ဖို့ကြိုးစားတယ်ရသွားပြီခင်ဗျာဇွဲကပင်ဘယ်ကြိုးကနေပြောဇွဲကပင်ချပေးလိုက်တယ်အရှိကိုမှတယ်ဒါပေမဲ့ထတ်တင်တယ်ခိုင်စော်ထွန်ဝေကန်တွေဘာနဲ့တိုက်ရကိုပိတ်တယ်လွင်ဦးကန်တင်ပေးလိုက်ပြီကောင်းလိုက်တယ်ကောင်းထပ်တိုက်ပြန်ပြီဒီမလေးတာယူထိန်းနေမိထားပါတယ်ခင်ဗျဒီဖြူကန်တင်ပြီကိုရှိကလည်းကြတယ်ပုတ်ထုတ်ထားတယ်လွင်ဦးကန်တင်ထားပြီပုတ်ထုတ်တယ်ကိုသမားထပ်တားတယ်ကန်တယ်မိတယ်ခင်ဗျမကွေ FC ပြန်ရတယ်ဘဆာအိုးဘယ်ရင်ကိုတင်ပြီးလိုက်ပြီခင်ဗျကိုသမားထွက်လာတယ်ကိုသမားကြော်ကြီးကန်တွင်းသွားပြီအကွေ FC တင်းအတွက်ဝေစုံကိုကိုကျောင်းနံပါတ်21စိုးမင်းနိုင်ကကနေလာပြီကိုရှိကနေကြလာပြီကောင်းတိုက်ဖြစ်ထုတ်ထားတယ်ထပ်ကောင်းတိုက်ဖို့ကြိုးစားတယ်ခင်ဗျဒီဖြူကန်တင်ထားတယ်မိတယ်ခင်ဗျာနေရတယ်ခင်ဗျနောက်ကန်လူပါခင်ဗျရှေ့ကိုကန်တင်ထားပြီးလိုက်တယ်ကိုသမားတက်လာတယ်ဇွဲကပင်တင်းကရှေ့နောက်မှာနှစ်ယောက်ပဲခြံထားပြီးတော့တင်းလုံးရှေ့တက်တယ်တန်ဘောကပယ်နတီအေရီယာထိန်းထားမှာခင်ဗျာကံမေခင်ဗျာထင်ကြော်အောင်ကံမေမဲ့ပြန်ပြက်တယ်ခင်ဗျာဦးသွေးတောက်လျှောက်ယူလာပြီခင်ဗျာမကွေးယူလာတယ်ခင်ဗျာစိုးမင်းနိုင်ပါခင်ဗျာစိုးမင်းနိုင်တောက်လျှောက်ဆွဲယူရကံလန်ပြက်ဦးသွေးရပြီခင်ဗျာတောက်လျှောက်ယူလာပြီခင်ဗျာလွင်ဦးညာတောင်မှာဘက်ကနေထိုးဖောက်လာပြန်ပြီခင်ဗျာလွင်ဦးကိုရှိခတ်တင်းနေဒါလေးထန်တားတယ်ညီဝင်းချင်းနေကြည့်တယ်ဒါလေးမှပြီးတင်ထားပေးတယ်တိုးထုတ်ဖို့ကြိုးစားလက်ထွက်ဖို့ကြိုးစားရမယ်နောက်ကံလူတွေကမနာနာပြက်တယ်နဲ့ကြားတဲ့ကံနေပိတ်တယ်နောက်တစ်စိပိတ်ပြီဂိုးပြီခင်ဗျာဂိုးပါပြီခင်ဗျာ